င်းကြီးရဲ့ဟဲ့လမ်းလိုက်တာတို့ရရဲ့ဟိုလာလေလောက်ပြီငါတို့တွေစီတမင်းထွေးရနေရလေငါတို့တောင်ရမင်းဆက်လူထဆာကြမယ်လုံးမနေနော်အမောကူမနေ့ကမားပြောတယ်စီတမင်းသူစားခြင်းနဲ့အဲ့အကြောက်ပြီးလုတ်ပါအောင်တောက်ရလေအမနိုးလာနဲ့မမီတော့ဘူးနော်နောက်ကျနေပြီလုံးမနေနဲ့မောဘူးလေသူ့ရှူတရလည်းညနေမှရှိရလေအခုမှ6နာရီပဲရှိတယ်9နာရီဆိုတော့မှီတယ်ငါတို့တူတူလုံးလို့ရတယ်နေရလေလုတ်ပါနေပါနေတော့ဟောနေရလေငါပြောတာနားထားအောင်နင်းလိုချင်တဲ့ဝိုင်းကြီးကိုတစ်ချက်လေးငါပေးမယ်လေနော်လို့တကယ်ပြောလားတကယ်ပြောတာအေးကြရနော်တကယ်အေးကြရနော်ဒီကြာပေါ့နေလဲကူညီရမယ်နော်ဆိုကူညီမယ်နေအောင်အဲ့ဆိုလောလောဆယ်ငါပဲပြုတ်သွားဝင်လိုက်အောင်မေးတော့လားโอเคသွားပြီနော်ဟဲ့နေအောင်နေအောင်နော်မနန်းစားခြင်းလို့ဟုတ်ပါရဲ့နော်နေစားခြင်းလို့လားတေးကြတယ်မနန်းစားခြင်းနာနေပုံစံကြည့်ရတယ်နေစားခြင်းလို့ငါတော့ခိုင်းတာဟာပြန်လာမယ်ကြာတော့ပြီပြီအေးအေးဒီမနက်ခင်းမနက်စာလေး breakfast အတွက်အထူးရှယ်မနန်းကြိုက်တဲ့စီတမင်းလေးလုပ်ပေးလိုက်အောင်မေးကောင်းချင်းဆန်ကိုအခုလိုလေးရေးသေးပြီးစစ်ထားလိုက်ပြီးရင်ကောင်းချင်းဆန်ရေနုစီဘူးတလုံးထဲစီစာနနွေးမုတ်တကြားနည်းနည်းထည့်ပြီးပြီးရင်အဖုံးလေးအုပ်မီးနေတော်လေးထားပြီးတဲလိုက်နော်စူလိုက်မှွေပေးမကြခဏခဏမှွေပေးပေါ့ရေခမ်းပြီးကောင်းချင်းနဲ့ရင်မျက်နှာပြင်ညှိပြီးဂျိုးရအောင်ထားလိုက်ပြီးရင်စားလို့ရပြီဟာဆော့ဆော့စီနိုးနေပါလားဘာလုပ်နေရလဲမဖိုက်စာနေပြီလားခဏတော့စောင့်နှစ်တောင်းလေးချတာမဲရင်ဟုတ်ဒီလိုဆိုတော့လည်းဘယ်ဆိုးလို့တော့အမွေစိတ်ပြရနော်မတ်တက်လုပ်ပြရလားမတ်တော့ပေါ့မိုင်းဘာလို့ခါလဲအဲ့ဆိုအမလေးအနှမ်းတောင်းလေးရေပြီးတော့ပိတ်လို့လည်းမင်းဆိုးတော့လာတည်းရေပြီးတော့တခုရှိတည်းရေဆာပရိုက်ရတာဒီမှာလေးမညမအမစားချင်တဲ့စီတမင်းထိုးစားရအောင်ဆိုလို့လေဟွလာဘီစီတမင်းမာကြိုက်ရပြီမာကြိုက်တို့ရတည်းရေလေးတည်းမလားမာကြိုက်မအဲ့ပါလေလက်ချက်ရှိရမြေကပလက်ဒီဒဏီဘူးကြတင်နွေးချမ်းအရှမ်းကောင်းတာမဆုံမနဲ့တိုက်တော့တယ်မိမိတို့လည်းတောက်တယ်အဲဒါကြောင့်အဲ့ရထပြီးဆိုတာနဲ့ဒီရင်နွေးချမ်းလေးကိုအရင်ဖြဲပေးရတာဒီဒဏီဘူးကြောင့်ရင်နွေးချမ်းကလေစီးချိုသွေးလိုသမားရဲ့အတွက်နေတိုင်းကိုတောက်ပေးတယ်နော်အိုကေဆိုယောဂလည်းကာကွယ်ပေးရနော်ကိုခန္ဓာအတွက်လေကောင်းကျိုးတွေမှာအများကြီးပဲစားကျင်တာတွေကိုစိတ်ကြိုက်စားပြီးတော့အစီမတက်ချင်ဘူးဆိုလို့ရှိရင်ဒီရေနွေးချမ်းလေးကိုနေ့တိုင်းပုံမှန်လေးတောက်ပေးအဲ့ဒါဆိုလို့ရှိရင် weight လည်းထိန်းပြီးတော့ပါအသားရည်ရည်လည်းစုပ်ပြေးပြီးလှပလာလိမ့်မယ်ဟောမရှိသေးရနော် तू ကယောဂဖြစ်နေတဲ့သူမှတောက်ရတာမဟုတ်ဘူးနော်ခလေးလူကြီးကိုဝင်ဆောင်တရားစားတောက်လို့ရတဲ့ဘာဝထုတ်ကုန်ဆက်ဆက်မလူလာချင်နေဆိုလို့ရှိရင်ရှင်လို့လေးတဲ့တောက်တဲ့နော်ဟုတ်လားအမဒါဆိုလို့ရှိရင်ညီမလေးကတောက်လို့မရဘူးပေါ့ကော်ဖီရေလွှဲရေတောက်ပြရတယ်မနက်ထက်ကတောက်ပြရှင်နေတုံညဆိုအိမ်ပြော်တော့ဦးမရဲ့ဒူရီယမ်မလို့လောက်အောင်ဆိုတောက်မအန်ဒူပြအန်ဂျေတဘာဝရတနာဒလီဘူးချောက်ကမတူဘူးသူကစမ်းမရင်လည်းညီညွတ်တယ်ညဘက်ဘဲတောက်တော့ဘဲချိန်နဲ့တောက်တော့နှစ်နှစ်ချက်ချက်ကိုအိမ်ပြော်စီတာဟိုတချို့ဆိုလို့ရှိရင်လေအဲ့ဒီဒလီဘူးချောက်ကြီးနဲ့မျက်နှာတော့တက်တယ်မချန်နေပါရင်မထွက်ဘူးအရန်ကောက်လို့မအားလို့တအိမ်လို့အန်ဂျေပဲတောက်ကြတာအန်ဂျေကဝင်လဲပုံမှန်လေးသွားတော့လေစမ်းမတော့အထူးကောင်းတာမိုက်တော်တော့ဒွေလက်တောက်ကြည့်ခြင်းနဲ့မှာအာတောက်ကြည့်လိုက်တယ်အရန်ကောက်လေဟုတ်ဆဲမောတကညာကြီးပြောလားအဲ့ဆိုနေကြီးလက်တောက်ကြည့်မယ်လေဩအဟုတ်ပါဆိုတော့နေကြီးပါတောက်ကြည့်လိုက်မာတကယ်ကိုပြောတာတောက်ပြီးတော့ကြိုက်သွားလိမ့်မယ်အမွှေးလေးနဲ့ရတာလေးရလဲလောကတဘာဝဆန်မွေးနေရပဲပြောပါတယ်ဟုတ်ပြောဘာလို့ပြောပြောဖြစ်နေဟာဒီလိုလေးမှရရင်းနှီးချရဲစီတမင်းလေးရဆိုတော့ဘာလို့တွေ့လဲပြီးရောမပဲပြောရလေအန်ဂျီဆိုလားသူကဝမ်းမှန်ပြီးအသားကြီးလဲဆိုပြရဆိုဒိုရီယာကကောင်းကင်ကြိုက်တက်တော့အန်ဂျီနဲ့ဆိုကွက်တည်ပဲသူနဲ့ဆိုအကုံစားလို့ရတယ်တကယ်ဟိုမနိုင်ဘူးနော်အစားတက်လိုက်လေးရတော့နော်ဟုတ်ပါမရဲ့သူစားကျင်လို့လေညီမလေးကိုလောက်ခိုင်းတာပေါ့နင်ရလေဟုတ်ပါဘူးမဒိုရီပြန်လို့ရှိရင်အန်ဂျီလေးထည့်ပလန်အောင်နော်ဒိုရီယာခီးသွားမှာဆိုတော့အန်ဂျီလေးလည်းယူသွားခြင်းလေဟုတ်ပါပြီနှစ်ယောက်စလုံးကိုအန်ဂျီထည့်ပလိုက်မယ်ဟုတ်ပြီလားဟိုအရာဦးတို့အတီတို့လည်းတိုက်ရမယ်နော်လူကြီးတွေတော့တော်တော်လေးကိုသင့်တော်လို့ပါဟိုအတီဆိုလို့ရှိရင်စီးလို့ရှိရမလားဟုတ်ကဲ့အာတဏီဘူးကြောင့်ကိုနေ့တိုင်းကူးဆိုင်ပြီးတိုက်ပြီးနော်ရှင်လေးလည်းတောက်စိတ်ချတော့မမတိုက်လို့တောက်မနေမာကြာရှိသေးတယ်ခီးမှာစွပ်ပြီးတော့ကဲမနေနဲ့ဖုံးလဲပုံမှန်စားရမယ်နော်ကြားလား
လေးကြီးစိတ်ချမသိချတယ်အဲ့ကဲစိတ်လို့သိချတယ်နော်စိတ်ချမထိန်းထားလိုက်ပြင်းပြစဒီမှာရောတယောက်တစ်ခုယူသွားကြနော်ကျေးဇူးပါမနဲ့။ကျေးဇူးပါ။နောက်ရက်တွေကြလို့ရှင်လဲဒိုရီလာရုံးမယ်နော်။အဲ့ခါကျမှမဟုတ်ဒီအများကြီးလုပ်ကြည့်ရအောင်။ဟုတ်ပါပြီရှင်။ဟုတ်ပါ။ယူဆိုင်သွားကြနော်။ဟုတ်။အမေတို့သွားရမလား။တာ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 ။